မင်္ဂလာပါရှင်ဆယ်မိနစ်တီဗီရဲ့ပြဿနာကဏ္ဍလေးစုစုပါတယ်။နိုဝင်ဘာလ1ရက်နေ့မနေ့ကလူမှုကွန်ရက်ပြဿနာများနာမှာရေပန်းစားခဲ့တဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့သံမုံလာပြည်ညမှာကိုရိုင်းဒီရှင်ထားတဲ့လေယာဉ်ကိုစမ်းသပ်မောင်းနေတဲ့ဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ဒီအကြောင်းအရာကိုပြည့်စုံစု
ကျွန်တော်ကလူမှုပညာရမှာပြန်နေကြရပြီပါတယ်လူအနေအတွက်ပြည်ပြပါအခုတိစားပုံကလေရွေးပွားကိုမခံနိုင်အမှားရင်ဖြစ်နိုင်တယ်နောက်ဖျားကပဲစနစ်ကိုတိစားစစ်ပြောင်းစစ်ပေးပါမဖြစ်နိုင်ဘူးအင်ဂျင်လုံးရဲ့ဝိတ်ကိုဘိန်းကထိန်းတယ်နောက်မိမြောင်လူရဲ့ဝိတ်နဲ့ထိန်းထားတယ်ပန်ကတုံကအားကြောင့်ခါလာမယ်နောက်မိမနေနိုင်ဘူးဝိတ်ကနေရဘူးအကယ်၍ဒါပြန်နေစရင်ထိနိုင်တယ်လေးဘောပြန်နေဆိုတာ
ဒီကနေ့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 
ကျွန်တော်တို့26ခုနှစ်လန်း66လန်းနဲ့69ခုနှစ်လန်းကြာစီရိုနာဟိုတယ်နောက်ဆုံးမှာဆိုင်ကယ်စီးနေရင်အုတ်ခဲနဲ့လှမ်းပြခံရပြီးဆိုင်ကယ်နဲ့ပါသမျှအားလုံးအလူခံရရပါတယ်အုတ်ခဲနဲ့လှမ်းပြပြီးသတိမီသွားတာကဘာကိုမှအကြောင်းထားပါပါတယ်ဦးအောင်ခွန်မှာအကြောင်းထားပါပါတယ်ဦးအောင်ခွန်နဲ့မှာလည်းသွေးဦးစိတ်နာလည်းဖြစ်သွားပါတယ်လို့ပြောပါတယ်လူကြီးသားပြီးဓာတ်ပုံလေးနဲ့ဒီဖော်ပြခဲ
တရားထောက်မှန်လာကြပြီကိုအပ်တာအတွက်တမားသူကိုရက်ဆက်ကြဝေဝေမလို့ကြဘူးလုံခြုံရေးအားနယ်လို့အခုလိုဒီဇိုင်းမှုတွေထူပြောလာတာထိရောက်တဲ့ဥပဒေလိုအပ်ပြီးတော်တော်ဆူဆူရပါလားဘလို့နေကြရပါမလဲနော်ခံလိုက်ရတဲ့သူအတွက်လုံးဝစိတ်ကောင်းပါဘူးအများဆုံးတတ်ပါပါရေဆိုပြီးပြည်စုံတုံးဆက်သူတွေကဒီကြောင်းရတဲ့အာမမှတ်ချက်တွေဒီဒီရေးသားခဲ့တာကိုလည်းတွေ့ရပါတယ်ဒီနေ့အတွက်ပြည်စုံခင်ခံတာကတော့ဒီလောက်ပါပဲ7 minute ဒီရေးတဲ့များလုံးရှင်းလန်းချမ်းမြေကြပါစို့လို့ဆုမောင်းတောင်းပေးလိုက်ပါတယ်ရှင်